Allo dia cheke durasebia Dhamma tabe masake ma 30 bông ayat semiena Ananda satchavala naရှိကြသောအနန္တသတ္တဝါတွေဘေးရန်ခတ်သိမ်းကင်းငြိမ်းကြစေဖို့ဆင်းရဲခတ်သိမ်းကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလုံးမေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာပို့စာပိုက်ကလေးတွေပေါ်ရည်ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆိုလိုက်ကြပြီးတဲ့အခါ3ခေါက်စီတပြိုင်နက်တည်းမေတ္တာပို့ရမယ်ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရွှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအပူကင်းပါစေမေတ္တာရေစံကိုယ်စီဖြံအေးချမ်းကြပါစေခန္တီယံဒေါသမံတွန်းလှန်နိုင်ပါစေခန္တီနှလုံးအစဉ်သုံးရွှင်ပြုံးကြပါစေဒုမေတ္တာစွမ်းကဘာလွှမ်းငြိမ်းချမ်းကြပါစေမေတ္တာနိသာကရောလောကေသမ္မာဘာတုဒုက္ခံကရော
မေတ္တာတိတလရံတိဟိဒုက္ခန္တုဘုဒ္ဓိတာပဇာလောကေတတ္တဝါအလီလေးခောမိပောလလောကတကပ္ပတွင်၌မေတ္တာနိသာကရောမေတ္တာအေလူဖွေဖြူပဝင်းငွေလမင်းကြီးသည်သမ္မတတ္တဝါတွေဤမြစေဘုအတရေရှုံးကကောင်းမွန်စွာဒုက္ခံကရောသူလည်းဝန္တာငါလည်းရှင်ပြုံးနှလုံးစိတ်ဝံလန်းလာယခုချမ်းသာကိုပြုလျက်ဘာတုယံလည်းကင်ဝေဘေးလည်းမခအေးရဖို့ရှုမြအတရေထွန်းပပါစေတည်းမေတ္တာတိတလရံတိမေတ္တာဖွေလျက်အေဒဆောင်သည့်အယောင်ဝါတို့ဖြင့်မေတ္တာတိတလရံတိမေတ္တာဖွေလျက်အေဒဆောင်သည့်အယောင်ဝါတို့သည်ဘုသိတဘုံဘုံလွှမ်းထုံမွမ်းမလာထိတွေ့အကောင်သောပဇာကပခိပွေပြည့်ပြည့်၌တည်နေများစွာတတ္တဝါတို့သည်ဒုက္ခဒုက္ခစိတ်ဧကဘေးရန်ကွာ၍ဝမ်းသာတကွချမ်းသာကြပါစေကောင်းသတည်း1382ခုနှစ်တော်သတင်းလာပြီကျော်9ရက်ညချမ်းကာလ9နာရီ45မိနစ်အချိန်ကစတင်လို့မတ္တရာမြို့ရွှေကူဘုရားရင်မြင့်တော်မှာတည်ရှိတဲ့ဒါနဗံဆွမ်းလောင်းအသင်းက30ကြိမ်မြောက်ဆင်ရင်ချစ်ပါတဲ့သီရကုဓမ္မသဘင်ကိုယခုအခါမေတ္တာသီသမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်အပေါင်းတို့နှင့်တကွ30ဘုံအရ10မျက်နှာအနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးအခတ်သိမ့်ကင်းငြိမ်းကြပါစေဆေးအခတ်သိမ့်ကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီးဆိုတဲ့အချိန်မှာဘုန်းကြီးတို့နာယီက7နာရီတိတိဖြစ်ပါရွှေကူအောင်ရွှေကူနော်ဒါဓမ္မယုံမဟုတ်ဘူးရုပ်ရှင်ယုံကြီးမှာဘုန်းကြီးယုံသွင်းတာမတရားကနှစ်ပေါင်းတော်ကြာသွားပြီယုံအပြည့်လာတယ်ဇက်ပွဲဒီလောက်လာလားမလာလားတော့မသိဘူးအေးဒါဆိုဘုန်းကြီးယုံသွင်းတာခင်ဗျားတို့မြတ်တာဟုတ်ရသော်ဘုရားကောသလတိုက်ရဲ့မြို့တော်သာဝတိဇေတဝန်မှာနေတော့ကရဟန်းတော်အပါ60ရသော်ဘုရားထံကမ္မထံတောင်းပြီးတော့သာဝတိရွှေမြို့တော်ကထွက်ပြီးတော့တရားအားထုတ်ဖို့နေရာရှာကြတယ်တရားထုတ်မဲ့နေရာကိုနားလည်လွယ်အောင်တူတူပြောရရင်တော့သဗ္ဗာယဌာနဘာပါလဲသဗ္ဗာယဆိုတာကအရှင်ပြေတယ်ပေါ့လျှောက်ပတ်တယ်ပေါ့အနောက်အရှက်ကင်းတယ်ပေါ့နော်ဥမာပြေဥဒုသဗ္ဗာယပြောတာရာသီဥတုကမအေးလွန်ဘူးမပူလွန်ဘူးမိုးပဲမပြားလွန်ဘူးနှင်းနေလည်းမလွန်လွန်ဘူးပေါ့ဒီလိုနှင်းနေလွန်ခဲ့ပြီးတော့အေးခဲနေရင်လည်းတရားထုတ်ဖို့ခက်တယ်ပူလွန်အိုက်လွန်ပြီးတော့ခြေပြက်ပြက်နေရင်လည်းတရားထုတ်ဖို့ခက်တယ်အဲ့ဒီတော့ရာသီဥတုကမပူလွန်သောမအေးလွန်သောမိုးမပြားလွန်သောနှင်းမထူလွန်သောဟုတ်လားအဲ့ဒီလိုရမျိုးကိုတူတူခေါ်လိုက်ဥတုသဗ္ဗာယပါတယ်ရာသီဥတုကတော့မြတ်တညီညွတ်လို့နေလို့ထိုင်လို့ကောင်းပြီတဲ့ဒါပေမဲ့ဆွမ်းခဲပွဲဘောဇဉ်ရှင်ပြေရဲ့လားအဲ့ဒါလည်းကြည့်အောင်တန်ခါဘယ်နှပါလဲအပါ60ကိုဆွမ်းကျွေးနိုင်တဲ့ရွာအရေးကြီးတယ်နော်
ဘုန်းကြီးတင်နဲ့မတရားလာရင်တော့ဒါနဗံရှိတယ်ဆွမ်းတဲ့ပူဇော်မလိုဘူးထင်တယ်လေသာနည်းနည်းပြောတယ်အဲ့တော့ဘောဇနသဗ္ဗယဆွမ်းကွန်လည်းမြတ်တမယ်ဥဒုသဗ္ဗယယတိဥဒုလည်းပဲမြတ်တမယ်နောက်တကပေါင်း60နေဖို့ကြောင်း60လုံးတစုတဝေးနဲ့နေလို့မဖြစ်ဘူးလေတရားထုံးပါဆိုတော့တပါးတစ်ကြောင်းနေရမယ်အဲ့တော့ကြောင်း60မလိုဘူးလားအဲ့တော့အာဝါသသဗ္ဗယခေါ်တယ်တဲ့လေလုံးမိုးလုံးနော်မှဲ့ချင်ရင်လေနေပူမွေကင်းဒါတွေကိုခါခွဲနိုင်တဲ့အဆောက်အဦလေးတွေအဲ့ဒါရှိရအဲ့ဒါရှာဖွေဖို့ဆိုကိုရော60သာဝတိကနေထွက်သွားလိုက်တာပြိဿရေရွာကြီးတရွာရောက်တယ်တောရွာကြီး10မြောင်းနေနဲ့မင်းတို့ဒီမှာလည်းပဲ10ရှိတယ်ဟုတ်လား10ရှိရင်ရေမြောင်းနေမရှိဘူးလားအဲ့ဒီမြောင်းတွေကိုပါဠိလိုမာတိကာလို့ခေါ်တယ်ဘာခေါ်လဲမာတိကာသို့မဟုတ်နိတိကာဒီလိုခေါ်အဲ့ဒီရွာကြီးရောက်သွားတယ်ဆယ်တွေနဲ့ရေမြောင်းတွေနဲ့စိမ့်ဆိုးနေတာပဲရေတွေလွတ်ထားတယ်မြောင်းနေတိုင်းရေအပြည့်ပဲကရေဖိုးကြီးပြောသလိုပဲ10မြောင်းက9မြောင်းလောက်ပြောက်နေတယ်ဘုရားတပည့်တော်တွေရွာ1မြောင်းပဲလာတော့တယ်ဆိုတာမျိုးတော့မဟုတ်ဘူးပေါ့နော်အဲ့တော့ဥဒုလည်းသဗ္ဗယဖြစ်တယ်ဆွမ်းဘောဇဉ်လည်းသဗ္ဗယဖြစ်ရမယ်ပြီးတော့ကြောင်းနော်အာဝါဒသဗ္ဗယလည်းဖြစ်ရလိုက်ရှာတာမာတိကရွာကိုရောက်တယ်အပန်း60ရွာရိုးတန်းစီပြီးတော့ဆွမ်းကန်လျှောက်တော့ရွာလေကောင်ဆွမ်းလောင်းဇယကြီးမှာအမျိုးသမီးတွေစုပြီးတော့ဆွမ်းလောင်းကြတယ်တရွာလုံးကစုဆောင်စုပေါင်းထားတဲ့ဆွမ်းတွေကိုတို့ဒါနဗံကလောင်းတယ်လို့ပေါ့အဲ့ဒါတွေကိုစုပေါင်းစုဆောင်ပြီးတော့တဏှာထဲမှာလာသဖြင့်အရာလေးပြင်းတော့သံဃာကိုလောင်းတာအဲ့ဒီဆွမ်းလောင်းဆရာခေါင်းဆောင်တဲ့ဒကမကြီးကလည်းပဲဆွမ်းလောင်းဆရာခေါင်းဆောင်တဲ့ပုဂ္ဂိုလ်ကမင်းတို့လိုဒကာယောက်ျားတွေဥက္ကဋ္ဌမဟုတ်ဘူးဒကမအမျိုးသမီးကြီးဘာသာရေးသာသနာရေးလူမှုရေးခေါင်းဆောင်တဲ့နေရာမှာစွမ်းရည်တတ္တိကောင်းလွန်းလို့အရာရာထိရောက်အောင်မြင်တဲ့အတွက်ကြောင့်တရွာလုံးကသူ့ကိုအမေလို့ခေါ်ကြတယ်ခေါင်းဆောင်မှုကောင်းလွန်းလို့ဘာခေါ်အဲ့ဒါရသူ့ကိုတရွာလုံးကမာတိကမာတာဒီလိုခေါ်တယ်မာတိကရွာရဲ့အမေပေါ့ဟုတ်လားဘာရဲ့အမေမာတိကမာတာမင်းတို့မတရားတော့မာတိကမာတာရှိလားမရှိလားမသိဘူးနော်ရှိရင်တော့သိကောင်းမှာဒါပဲတို့နယ်တွေတရားဟောရောက်သွားတာခံများပဲနော်မာတိကမာတာတော့မတွေ့ဘူးပြာကြီးပြာရမာတာတွေနဲ့ကြီးတွေ့တာပဲပြာကြီးပြာရမာတာတွေတော့တဲ့ပေါ့သံဃာရပန်း60တန်းစီလို့ဆွမ်းခပဲဘောဇဉ်ပြည့်စုံတယ်အဲ့ဒီမာတိကမာတာကကိုရ60ကိုမေးတယ်ရှင်ဘုရားတို့ဘယ်သွားကြမလို့လဲဥပါတိကေမာတိကမာတာမရှိတဲ့အိုးကြောင့်အမယံငါတို့တရတိသဗ္ဗယဌာနံကပိဋ္ဌာမသဗ္ဗယဖြစ်တဲ့အရက်ကိုသွားမယ်ပြောဟိဘယ်အရက်သွားဥဒုသဗ္ဗယလည်းဖြစ်မယ်အာဝါဒသဗ္ဗယလည်းဖြစ်မယ်ဘောဇနာသဗ္ဗယလည်းဖြစ်မယ်သဗ္ဗယဖြစ်တဲ့နေရာကိုတို့သွားကြမှာဟာအဲ့ဒါဆိုရရှင်ဘုရားတို့တခြားရွာမသွားနေတော့ဒီရွာမှာပဲနေပါဥဒုသဗ္ဗယလည်းကြည်ကျွတ်တယ်စိတ်လန်းဆိုပြေးလို့မိုးလည်းမများနေလည်းမပူ10မြောင်းကန်ချောင်းတွေနဲ့ရွာလေကောင်ဆွမ်းလောင်းเสียကြီးရှင်ဘုရားတို့မြင်တော်မူတဲ့အတိုင်းပဲအဲ့ဒါကြောင့်ဆွမ်းလဲပူเสียမလို့ဘူးဒါပေမဲ့ကြောင်းတော့မဆောက်ရသေးဘူးရှင်ဘုရားတို့တခြားမသွားနဲ့ဒီရွာမှာပဲနေ
ရှင်ပြားတို့အတွက်တပည့်တော်တို့သဗ္ဗယဖြစ်အောင်ကြောင်းဆောက်လိုက်မယ်မတိကမတကရွာတကြီးခေါ်တရွာလုံးယောက်ျားတွေစီဝေးချက်ချင်းအမိန့်ပေးတန်ခါ60အတွက်ကြောင်း60ဆောက်ဧကဟိနေဝသတ္ထိဝိဟာရေကာရပိတိတပားကြောင့်သိရမိုးဝါးနဲ့ဆောက်တဲ့ကြောင်းကလေးတွေသိရမိုးဆိုတော့တောင်ထမ်းရွက်မိုးမလားထရွက်မိုးမလားဓနိမိုးမလားသိရွက်ဆိုတာဒါတွေပဲမဟုတ်လားအဲ့ဒီသိရွက်မိုးကြောင်းလေးတွေဆောက်လိုက်တာတရက်ထဲနဲ့ကြောင်း60ပြီးတယ်တဲ့တရွာလုံးဝန်းဆောက်တာမာတိကမတ္တရဲ့ဩဇာတိကမကြီးပုံကိုပေးတာခမ်းမှန်းထားနော်အယဒေသတိုင်းမှာနော်ဒီလိုတက္ကကြီးတွေဒီလိုတက္ကမကြီးတွေနော်လိုတယ်သံဃာတော်တွေချမ်းသာဖို့အဲ့ဒါတဲ့ကိုရောရှင်မြတ်တွေကိုကြောင်းအပ်ပြီးတော့ဓမ္မယုံလေးလဲဆောက်ပေးတယ်အကာတော့မရှိဘူးပေါ့အမိုးလေးနဲ့နာနဲ့တိုင်းနာနဲ့တခြားရွာမကြွကြပါနဲ့တပည့်တော်တို့ရွာပဲကြွကြပါဗျာသံဃာတော်တွေချမ်းသာလိုက်တာတောက်ရည်လည်းအစဉ်ပြေတယ်ဆေးဝါးလည်းအစဉ်ပြေတယ်မာတိကမတ္တအကုန်လုံးစိမတ္တတရွာလုံးဝိုင်းလောက်ကြမနေ့တိုင်းရွာဆင်းပြီးတော့ဆွမ်းကံဥပုပ်နေ့ကြတော့ဒကမကြီးတဲ့ရွာသူရွာသားတွေကြောင်းတဲ့အဲ့ဒီမှာတရားနာတယ်ဥပုပ်ဆောင်မာတိကမတ္တကကိုရောရှင်မြတ်တွေကိုမေးတယ်တရားအထုတ်ဆိုတာယောက်ျားတွေပဲအထုတ်လို့ရသလားမိန်းမတွေရောတရားအထုတ်မဖြစ်ဘူးလားဗျာဟာတရားကယောက်ျားမိန်းမမခွဲဘူးဘယ်သူမှဆိုအထုတ်လို့ရတယ်ဒါဆိုရင်တပည့်တော်တို့တရားအထုတ်ဖို့နီးလေးဟောပေးပါမထေရကြီးကဟောလိုက်တယ်တော်တော်ပဲပြောမယ်နှစ်ချက်ခန္ဓာကိုယ်တစ်ခုလုံးကို32ပုံပြီးတော့ခြေစွန်းကောင်းဆုံးကြည့်လိုက်ဘယ်နှပုံလဲကေသာလောမာနခာဒန္တာတသောမန္တနာရုအဋ္ဌိမိဇံအစရှိသည်ဖြင့်ပေါ်လေ32ခုတာသဟုတ်လား32ပုံပြီးတော့ခန္ဓာကိုဖြက်ကြည့်အောင်ဘာလို့ကြည့်အောင်အဲ့တော့အစိတ်အမှာဖြစ်အောင်မကြည့်နိုင်သေးရဲ့စာသဘောလေးဒါနပံကြီးဒီတစ်ချက်မှတ်ထားကဏမပြိုဘူးတဲ့နော်အနတ္တကိုကဏဖုံးနေဒါလေးမှတ်ထားဘာကိုဘာဖုံးအတ္တဆိုတာကအဆိုင်ခဲကြီးကိုငါလို့မှတ်ထားငါလို့မှတ်တဲ့အမှတ်ပညာကိုပြိုပြက်သွားအောင်အဲ့ဒါဖြိုဖျက်ကြည့်အောင်ဥမာပြအိမ်ဆိုတာဘာကိုခေါ်တယ်လဲမေးနော်သက်သားရဲ့တူတူလေးပြောမယ်တန်ရဲ့โอเคဘယ်နှမျိုးပေါင်းတခြားအရန်တွေရှိသေးတယ်ထားလိုက်နော်လွဲအောင်သက်ရဲ့တန်ရဲ့အုပ်ရဲ့ဒါတွေပေါင်းထားတာကိုဘာခေါ်လဲအိမ်သက်ကတပုံတန်ခါတပုံโอเคကတပုံပုတ်လိုက်ရင်ဘာပြောက်အိမ်ပြောက်ရင်ပြိတ္တရေဒါငါအိမ်ငါဥစ္စာဆိုတဲ့စိတ်ဓာတ်မလာတော့ဒီသုံးကိုပြန်ပေါင်းရင်အိမ်ကြီးပေါ်လာတာနဲ့ဒါငါအိမ်ဒီလိုဖြစ်လာတယ်မဟုတ်လားအဲ့ဒါငါနဲ့ငါဥစ္စာအတ္တနဲ့အတ္တနိယကိုပင်ဖို့ရန်အတွက်ခန္ဓာကိုယ်ကိုဖြိုကြည့်အောင်အဲ့ဒါကြောင့်ဒကမကြီး32ခုတာသမြင်အောင်ကြည့်ပြောလွတ်လိုက်နောက်တစ်ပတ်နော်ဘုန်းကြီးတို့တော်အောင်ပြောနေတာနောက်တစ်ပတ်ဥပုပ်ပြန်ရောက်လာတော့အရှင်ပြည့်တဲ့ရှင်ပြားတို့ပြောတဲ့တရားဒါဆိုနောက်တစ်ဆင့်တက်မယ်ဒကမကြီးရေ32ခုတာသကိုဓာလေးပါခွဲရှု32ကနေ4ခုတည်းပြန်ဖြစ်သွားတယ်ဥပမာဘုန်းကြီးတို့ပြိဿနော်ခြေသေးလေးတွေလက်သေးလေးတွေနော်အယိုးတွေသွားတွေကြတော့မာတဲ့သဘောရှိတယ်မို့လားအဲ့ဒီလိုမာရမှန်သမျှအကုန်လုံးပထဝီထဲထက်နှာခေါင်းကထွက်နေတဲ့လေခ
ခန္ဓာကိုယ်အောက်ကထွက်သွားတဲ့လေအပေါ်ကထွက်သွားတဲ့လေအဲ့လိုလေတွေအကုန်လုံးဒါဝါယောဓာတ်လို့ရှုမယ်ဟုတ်လားလေကလည်း6ပါးရှိတာဟုတ်နှာခေါင်းကထွက်လာတဲ့အရည်တွေပါးစပ်ကထွက်တဲ့အရည်တွေနောက်ခန္ဓာကိုယ်အောက်ဘက်ကထွက်တဲ့အရည်တွေဘာလို့ရှုမလဲအာဘောလို့ရှုမယ်နော်ဟာဘုန်းကြီးတို့ပြိဿကြီးတခါတလေမြငယ်တိတ်ကလေးကန်ကြည့်လိုက်ဘာဖြစ်နေလဲပူးနေတယ်အတကတလေလက်ဝါးလေးကန်ကြည့်လိုက်ဘာဖြစ်လဲပူးနေတယ်ခြေပွားလေးကန်ကြည့်လိုက်ပူးနေတယ်အာရံခါကျတော့ဘာဖြစ်လဲခြေပြားတွေအေးတယ်ပူရာရဲ့အေးရာရဲ့ဒါတေဇောမာတိကမာတာရေ32ပုံပုံကြည့်ပြီးလို့ရှိရင်အဲ့ဒါ4ပုံလေးပြန်ပေါင်းဓာတ်4ပါးရှုအရှင်ပြေလိုက်တာဒကမာကြီးရှုတယ်ကျောင်းကဘုန်းကြီးတွေလည်းရှုနေတာပဲဒကမာကြီးကတရားတွေတက်လာတယ်ကျောင်းကဘုန်းကြီးတွေဘာမတက်ဘူးအဲ့လိုဖြစ်နေတယ်ဒါနဲ့ဗန်ကြည့်လို့ခင်ဗျားတို့မတရားမျိုးကသံဃာတော်တွေတရားမတက်ပဲနဲ့မတရားသူမတရားသားတွေအကုန်လုံးယဟနာဖြစ်ကုန်မှာကြောက်ရတယ်ဆွနေသိလောင်းပြီးတော့အိမ်ကနေတရားရှုရင်းနဲ့ဆွလောင်းတဲ့ပုဂ္ဂိုလ်တွေကယဟနာဖြစ်ကုန်ဘုန်းကြီးတွေကြံနေရခဲ့ရင်တော့ချက်เสียကြီးဟောမှာဘုန်းကြီးတွေတရားမရဘူးကျောင်းမကြီးကတရားတက်နောက်တစ်ပတ်ဥပုသ်ဆောင်တက်လာတော့အရှင်ပြေလာတက္ကမကြီးဟာသိရှုလို့ကောင်းတာပဲဓာတ်4ပါးအထေဣမသမိန်ကာယေပထဝီဓာတုအာဘောဓာတုဒေဇောဓာတုဝါယောဓာတုတက္ကမကြီးဓာတ်4ပါးကဟန်ချက်ညီတဲ့အချိန်မှာနေကောင်းတယ်နော်ပြိဿကြီးဓာတ်4ပါးမြတ်တဲ့အချိန်ဘာဖြစ်လဲနေကောင်းတဲ့ဒုက္ခဝေဒနာဟုတ်လားဒါလေးမှမမြတ်တတ်ဘူးဆိုလို့ရှိရင်နေလို့အပူလွန်သွားတယ်သို့မဟုတ်အေးလွန်တယ်သို့မဟုတ်ခြေထောက်ကြီးတစ်ခုလုံးကြောက်တုံးကြီးလိုပဲတန်ချောင်းကြီးလိုပဲတောင့်တင်းနေတယ်နော်ဒါလေးမှဟန်ချက်မညီတော့ဘာဖြစ်လဲဒုက္ခဖြစ်တယ်နှလုံးထဲပဲဟန်ချက်ညီရင်ဒုက္ခဟန်ချက်မညီရင်ဒုက္ခအဲ့တော့မြတ်တဲ့အချိန်မှာဒုက္ခဝေဒနာရှုမမြတ်တဲ့အချိန်မှာဒုက္ခဝေဒနာရှုတော်ကြဘုန်းကြီးတွေကကမ္မထမ်းတက်ပေးလိုက်တာဟာဘာပြောကောင်းမလဲသံဃာတော်ရှိဝါတဝက်လောက်ရောက်တော့ကျောင်းမကြီးမာတိကမာတာကအနာဂံတီးပြီးတော့အဘိညာဉ်ရသွားတယ်ဆွမ်းလောင်းစရာကတက္ကမကြီးမာတိကမာတာဘာဖြစ်လဲအနာဂံတီးအဘိညာဉ်ရသွားတယ်ကိုရပါ60ကတော့ဘာမှမရဘူးပင်ပန်းနေကြညစီဝေတိုင်းမထေကြီးကတော့သံဃာတွေကိုအကုန်ပြောတယ်ရှင်ဘုရားတို့မြတ်စွာဘုရားရဲ့သက်တော်ဘလောက်ရှည်မှမသိဘူးဘုရားအသက်ထင်ရှားရှိတုံးမှတပည့်တော်တို့ရဟန္တာဖြစ်အောင်လုပ်ကြမြတ်စွာဘုရားကိုအရဟတဖို့နဲ့ပူဇော်ရအောင်အပယ်လေးပါးဆိုတာတပည့်တော်တို့ရဲ့ကိုယ်ပိုင်အိမ်ကြီးတွေလိုအမြဲတမ်းတကားပွင့်နေတယ်ဗျာအဲ့ဒါသတိထားကြအပယ်လေးပါးဆိုတာကိုယ်ပိုင်အိမ်ကြီးတွေလိုဘာဖြစ်နေတဲ့အဲ့ဒီတကားပြေအောင်လုပ်ရအဲ့ဒါကြောင့်အာရံပထခုပဲစတင်၍အာထုတ်ကြကုန်လောနေကမထကိုယ်တဏ္ဍကိဉ္ဝတ္တပြင်းတတ်တဲ့ကိုနှင်ထုတ်ကြကုန်လောယုံဇတကိလေသာရိနာရင်ဆိုင်တိုက်ပွဲကိုဆင်နွှဲတော်မူကြကုန်လောကောင်းစရောဆင်ပြောင်ကြီးသည်နလာကာရံကျူအိမ်ကလေးကိုဘာအိမ်ဆင်ကြီးဟာကျူအိမ်လေးနင်းချေသလိုတပည့်တော်တို့ရဲ့တရားဝရိယနဲ့သတိသမာဓိပညာနဲ့ကိလေသာတွေကိုနင်းလိုက်ခြေလိုက်ကြပါစို့ဗျာညာအိုးရံအစည်းဝေးတိုင်းမထေကြီးကသံဃာတော်တွေကိုတရားဟောဒါပေမဲ့ကိုတော်ဒီဝါတဝက်ကျိုးပြီဘာမှမဖြစ်ဘူးသမာဓိတောင်မရဘူးကျောင်းဆောင်ဆွတ်ကတ်တဲ့ဒကမာကြီးမာတိကမာတာကဘယ်အဆင့်ရောက်သွားအနာဂံလည်းတည်ပြီးအဘိညာဉ်လည်းရ
အဲ့တော့ညာဆွန်းပြင်းနဲ့ဆွန်းချက်မလို့နော်ဟင်းကျွေးဟင်းလျာတွေကိုပြင်းတဲ့ဆင်တဲ့အချိန်အဲ့ဒီအချိန်မှာကြောင်းလှမ်းကြည့်တဲ့ငါသားတော်သံဃာတော်ပါ60ပဲအဆင့်ရောက်ပြီလေတပါးမှသမာဓိမရောက်ပင်ပန်းတော်မူကြတယ်မနဲ့ဆွမ်းကဆင်းဆင်းလာကြည့်လိုက်တော့လေကိုရော်တွေကချမ်းမကြီးကောင်းပုံမပေါ်ဘူးမျက်နာတွေညှိုးနှွမ်းတချို့ပိန်ချုံဘာဖြစ်တတ်ပါလိမ့်မလဲသူအပိန်ညင်နဲ့ကြည်တာသိသွားပြီသဗ္ဗာယ၄ပါးတည်းမှာနော်ဘောဇနသဗ္ဗာယမဖြစ်ဘူးတဲ့ဒါနဘာယေဘာမဖြစ်ဘူးလဲကိုရာပါ60မှာနားလည်လေအောင်ပြောမယ်အကုန်လုံးတော့ဟုတ်ရှင်မဟုတ်မယ်နော်တဲ့ဘာတစ်မျိုးတစ်မျိုးယောဂါတွေဖြစ်ဥမာကိုရောတပန်းကစီးပူတဲ့ယောဂါဖြစ်တယ်ထားမနဲ့ဆွမ်းလောင်းစရာသွားလိုက်တော့ဟင်းတကဟင်းငရုတ်သီးတွေနဲ့ယူချက်ထားအဲ့ဒီကိုတော့ဒုက္ခရောက်ကိုရောတပန်းကသွေးတိုးနေတယ်နှလုံးကြောသွေးကြောတွေဘာတွေပိတ်သွေးတိုးယောဂါလည်းရှိအဲ့ဒီကိုယ်ကဆွမ်းလောင်းစရာမနဲ့ဆွမ်းခံဝင်လာရင်ဘာနဲ့သွားတွေ့လဲဝေသာဟင်းသွားတွေ့အဲ့ဒီလိုတွေဖြစ်နေတာကိုယ်တော်ဒီမှာကတပတ်ယောဂတစ်မျိုးတစ်မျိုးဒါပေမဲ့ဆွမ်းလောင်းစရာကချက်ပေးလိုက်တဲ့ဆွမ်းဟင်းကတရက်ကိုတစ်မျိုးပဲလောင်းနေအဲ့တော့ကိုယ်တော်ဒီနဲ့တပတ်နဲ့အစဉ်ပြေပြီပဲနောက်တပတ်ကအစဉ်ပြေသေးလားရှိချိုယောဂသိဋ္ဌနေတဲ့ကိုယ်တော်ကလည်းအချိုဟင်းနေကြီးရတယ်ပေါ့အုံတို့ဟင်းနေပါရရမယ်ပေါ့နော်အဲ့ဒါသိသွားတာတက္ကမကြီးကဩငါသားတော်တွေသမာဓိတောင်မရဘဲနဲ့ယောဂတက်နေတာစွန့်ခဲပွဲဘောဇင်အစင်မပြေဘူးအဲ့တော့အရှင်ပြေကငါစီမံမယ်ဆိုပြီးတော့ညသကောင်ရံမှာကိုတော်တပည့်ချင်းကိုကြည်တာအိမ်ကနေဘယ်ကိုတော်ကဘာယောဂဘာဟင်းနဲ့တော်တယ်ဘယ်ကိုတော်ကဘာယောဂဘာဟင်းနဲ့မတော်ဘူးဘသူကြည်လဲပြောဘသူကြည့်လဲမင်းတို့ဒါနဗံကအဲ့လိုကြည့်နေတဲ့အစွမ်းရှိရလားမရှိရင်ကြောင်းသွားမေးကိုတော့မနေ့ပြင်ကဝက်သားနဲ့အာလူလောင်းမယ်ကိုတော်တို့အရှင်ပြေရဲ့လားသွားမေးအရှင်မပြေဘူးတကကြီးကျက်သားမှအရှင်ပြေမယ်အဲ့ဒါလုပ်ပေးပေါ့မနေ့ပြင်ကတော့ချင်းဟင်းနဲ့ငရုတ်သီးကြော်ပဲအမလေးကြောက်เสียကြီးရင်ပူစီးပူဘုန်းကြီးတွေအဲ့လိုဖြစ်နေတာဘောဓနာသဗ္ဗာယမမြလို့သမာဓိပြည့်ယောဂတက်သမာဓိပြည့်ပြီးတော့ဉာဏ်မရောက်ဝါတဝက်ကျော်မှမာဓိကမာတာကညတိုင်းအဘိညာဉ်နဲ့ကြည်သိပြီးတော့မှဟင်းမျိုးစုံနော်သိသီးမျိုးစုံအဖြောယမကမျိုးစုံလို့ရတယ်ဗျာနော်အဲ့ဒါခမ်းမန်းကြီးပြောရရင်ကိုတော်ပါ60ကိုဆွန်းဟင်း15မျိုးလောက်အနည်းဆုံးလို့ရမယ်လို့ထင်တယ်ဘယ်နဲ့ကြာအဲ့ဒါဘယ်လိုလုပ်လောင်းမလဲကိုတော်စီချိုရကရှိတဲ့ကိုတော်နော်ဒီဟင်းမဖုံးပေးနဲ့နှလုံးသွေးကြောပိတ်တဲ့ကိုတော်ဝက်သားမစားနဲ့စီးပူယောဂရှိတဲ့ကိုတော်မျိုးသီးမကင်နဲ့ထိုင်ပြောရမလားအဲ့တော့ပြင်ထားတယ်15မျိုးလောက်16မျိုးလောက်20မျိုးလောက်ရှိတဲ့ဟင်းတွေကိုခွက်တွေနဲ့ထည့်ထားတန်ဃာတွေတန်းစီကြွလာရင်ဆွန်းလောင်းလိုက်ပြီးတဲ့အခါကျတော့ခုနကအမျိုးမျိုးသောဟင်း15မျိုး20လောက်ကိုမထေကြီးကိုတစ်ခွက်စီကတ်တယ်ကိုယောဂနဲ့ကိုအခြေအနေကြည့်ပြီးတော့သဗ္ဗာယဖြစ်တဲ့ဆွမ်းခက်ပင်ဘောဇင်ကိုကိုယ့်အကိုခတ်ယူသွားကြပါဗျာဆိုတော့အစင်မပြေဘူးလားဒကမကြီးသိလိုက်တာနော်ဘုန်းကြီးတွေရဲ့ကြိုက်တတ်တဲ့အစားအစာနဲ့ဖြစ်နေတဲ့ယောဂါကိုညတိုင်းအိမ်ကနေကြည်သိပြီးတော့ဆွမ်းလောင်းတာဒါနဗံကမတရားခသံဃာတော်တွေအဲ့လိုများလုပ်ပေးနေဘယ်တော့ကောင်းလိုက်မလဲလို့
အဲ့ဒါကိုရောရှင်မြတ်ဒီသဗ္ဗာယဖြစ်သောဆွမ်းခဲပွဲကိုဖုံးပေးရတော့ယောဂတွေအကုန်ပြောက်ချမ်းသာရေးကောင်းကောင်းရောက်ပြီးတော့သမာဓိတွေတက်လာဝါလဲချွတ်ရကိုရော60အကုန်လုံးရဟန္တာဖြစ်သွားတယ်ဒကမကြီးရဲ့သံဃာတော်တွေရဲ့အကြိုက်အလိုက်ကိုသိပြီးတော့ပြည့်စုံလှုပ်ကြွေးတဲ့အတွက်ကြောင့်သံဃာပါ60ဘာဖြစ်လဲသံဃုပဋ္ဌာကဆိုတာဒါသံဃာကိုထောက်ပံ့ပေးတာဝါချောတော့ဒကမကြီးရေဘုန်းကြီးတို့လိုလားတဲ့ကိစ္စလိုအပ်တဲ့ကိစ္စပြီးပြီရတ္တဘုပေါက်လို့မြတ်စွာဘုရားကိုရတ္တဘုနဲ့မျက်နာလှုပ်အောင်မယ်ကြောင်းပြန်အောင်မယ်ဆိုဇေတဝန်ပြန်သွားကြတယ်မာတိကမာတာအနာဂံဒကမကြီးကကိုရော်တွေနောက်ကနေကြည်လွန်ပြီးတော့နောက်လည်းအလှဲ့ကြုံတဲ့အခါကြွားခဲ့ပါအောင်ဘုရားသာဝတိရောက်ရင်သံဃာတော်တွေလည်းကြီးညာလိုက်ပါသဗ္ဗာယဖြစ်တဲ့နေရာရှာမယ်ဆိုရင်ဒီရွာကိုပဲလာခဲ့ကြပါဘယ်ရွာမတ္တရာများလားလို့နော်မဟုတ်ဘူးမာတိကမာတာမာတိကရွာကိုလာခဲ့ကြပါဆယ်တော်ရောက်မြတ်စွာဘုရားနဲ့တွေ့ဘုရားကမေးသဗ္ဗာယဖြစ်ရဲ့လားအိုးသဗ္ဗာယဖြစ်လိုက်ပုံတော့တပည့်တော်တွေကဘာဟင်းလေးဘာအသီးလေးဘာခဲပွဲလေးစားကျင်တယ်လို့ညအကြောင်းကနေစိတ်แท้ပေါ်ကျောင်းပါကြီးမာတိကမာတာကအကုန်သိပြီးတော့မနဲ့ဆွမ်းလောင်းစရမှာအဆင်သင့်ပြင်ထားလိုရာစားရတယ်စိတ်ကြိုက်စိတ်နဲ့သာတောင်းအကုန်ရတာအဲ့ဒီရွာပဲဘုရားတွေကရွာကျေးဇူးနဲ့ဒကမကြီးကျေးဇူးကိုအမွန်းတင်ပြီးတော့ဘုရားလျှောက်ဘုရားဘေးနာမှာသံဃာတော်တွေရဲ့ဘေးနာမှာကိုရောငယ်လေးတစ်ပါးကနားထောင်ပုထုဇဉ်ကိုရောလေးတစ်ပါးကနားထောင်ဟာအဆင်ပြေပြီငါသာဝတိမှာဆွမ်းခံတာဆွမ်းလဲကောင်းကောင်းမရဘူးဟင်းလဲကောင်းကောင်းမရဘူးညနေဆောင်လဲဖြောရမကမတော့ရဘူးဆွမ်းကောင်းကောင်းလဲစားရအောင်ဟင်းလဲပဲကြိုက်တာလေးစားရအောင်ဖြောရည်လေးလည်းမှန်မှန်တောက်ရအောင်တော့ငါအဲ့ဒီရွာသွားဦးမယ်တဲ့ဘုန်းကြီးလေးတစ်ပါးကဘယ်ရွာမတ္တရာပြန်လာလို့မဟုတ်ဘူးမာတိကရွာဖြစ်စေသာကြီးပရိယာကလူတွေဟိုကိုတော်လေးကတရားအထုတ်ဖို့ဆိုတာကိုဦးစားပေးမပြောဘူးဘာဦးစားပေးပြောစိတ်နဲ့တောင်းလိုတာအကုန်ရကောင်းကောင်းစားရတာအဲ့ဒီရွာစားခြင်းသောခြင်းတဲ့စိတ်ကိုဦးစားပေးပြီးတော့ကိုရသပိသင်္ကန်းထမ်းပြီးတော့သုတ်ရှိတင်ချသွားတာမာတိကရွာရောက်ညနေဆောင်လေးတန်ခါပြတ်သွားတာကြာပြီကျောင်းထဲမှာဖုတ်တယ်ကျောင်းလွင်ပြင်မှာကျောင်းဝင်းတဲ့တစ်ခုလုံးမှာလည်းအမိုက်တယ်တောက်ရည်အိုးလေးလည်းပဲရေမရှိဘူးသာဝတိကကြွလာခရီးပန်းလို့ဆိုပြီးတော့ကိုတော်လေးကကျောင်းဘဝလေးထိုင်ပြီးတော့စဉ်းစားတယ်မာတိကမာတာဒကမကြီးကကျောင်းဖုံကြီးစိတ်အကုန်သိတယ်လို့ပြောတယ်တကယ်ဟုတ်လားမဟုတ်လားငါစမ်းကြည့်အောင်ဘုန်းကြီးသာဝတိကလာတာမောလွန်းလို့တပည့်စည်းတော်မလဲနိုင်ဘူးကျောင်းမရေးမဲလှုပ်လာတပည့်စည်းတော်မလဲကြည့်မူဒီဘုန်းကြီးကတပည့်စည်းလဲမဲ့လူတယောက်လောက်ပို့လိုက်စမ်းပါဟာတော်တော်ကြာလူကြီးတယောက်တပည့်စည်းကြီးထမ်းပြီးတော့ကျောင်းရောက်လာဘယ်ရွာလဲမာတိကာရွာဗျာဒီမှာလည်းပဲရေမြောင်းနေတော့ရှိတယ်နော်မာတိကာရွာလို့လှုပ်ဖို့လုံးနေတပည့်စီတွေလှဲ့သောရည်သုံးရည်တွေခတ်တယ်ပြီးတော့တခါကြီးပြန်သွားတယ်အာဟုတ်ပြီစိတ်နဲ့တောင်းလိုတာပေးတာဒီเจ้าမှာတပည့်စီလည်းလှဲပြီးရောဖုန်နေပါတွေလည်းခတ်ပြီးရောလူကြီးပြန်သွားတော့ကိုလိုညနေဆောင်လေးမှာနော်တလဲသီးဖြော်ရည်လေးများတောက်ရရင်ကောင်းမဲ့เจ้าမကြီးရေเจ้าကနေပြောအဲ့ဒါအိမ်ကသိတယ်ဘယ်သူသိလဲမရိယာကတက္ကမတွေအဲ့လိုသိရင်မကောင်းဘူးလား
ဒီမှာတို့ရေပဲရတယ်ဟုတ်လားသလဲသီးဖြော်ရည်လေးတောက်ရရင်ကောင်းမှာပဲတဲ့နော်အဲ့ဒါသလဲသီးဖြော်ရည်ချောင်းပို့လိုက်တယ်ဟာဟုတ်ပြီအစင်တော့ပြေပြီဒီရွာချမ်းသာပြီလိုတာအကုန်ရအเจ้าမအိမ်ကနေသိပြီးတော့ပို့တယ်သလဲသီးဖြော်ရည်တောက်လည်းပြီးရောတကားပိတ်အိပ်ရတယ်ဝင်တယ်တရားအာမထုတ်ဘူးတခါတည်းလှဲအိတ်မိုးလင်းမှနိုးတယ်မိုးလင်းတော့အပေါ့ပါသွားပြီးမျက်နှာပါညာသိပြီးတော့ကျောင်းဘဝထိုင်ပြီးတော့မျောနေတယ်ငါဘာတောင်းရကောင်းမလဲဒီအချိန်ကျောင်းမကြီးစံပြုတ်ကလေးများဟင်းရွက်သုတ်ကလေးနဲ့စံပြုတ်ကလေးကျောင်းပို့လိုက်မကောင်းဘူးလားဟာတော့ကြရောက်လာတယ်စံပြုတ်လည်းရတယ်ဟင်းရွက်သုတ်ကလေးလည်းရစံပြုတ်ကလေးပုံပေဟင်းရွက်သုတ်ကလေးစားပြီးတော့တိုင်းပြီးဓမ္မနဲ့လုံးစဉ်းစားတယ်တော်တော်ချမ်းသာတာဟုတ်ပြီဒီလောက်သံဃာ60ကိုချမ်းသာအောင်ထားတဲ့ဒကမငါလေပဲငါလူတိုင်းအိမ်ခန်းနေပြီးတော့ကြည်သိပြီးတော့ပုတ်ပေးနေတဲ့ချောင်းမအသက်ဘယ်လောက်များရှိပြီလဲအသားကဖြူဖြူလေးလားညိုညိုလေးလားကိုတော့တွေးနေပြီဘယ်လိုပုံလဲကျောင်းမှာကြည်ကျင်စိတ်ပေါ့ကျောင်းမှာကြီးနင်းလေခင်းကြဆွမ်းအောင်ရွက်ပြီးတော့ကျောင်းလာခဲ့လေလှုပ်လိုက်ပြန်ရောအဲ့ဒီမှာသူဒုက္ခဖြစ်မယ်ဒီနှစ်ယောက်တန်ရောစဉ်ကနော်အံ့ဩစရာကောင်းတယ်အိမ်ကနေပြီးတော့သိပြီးတော့ကိုတော်လေးတောင်းတိုင်းအကုန်ပေးနေတယ်မဟုတ်လားကိုနေလေကဆွမ်းအောင်ရွက်ကျောင်းတက်ခဲ့လို့ပြောတော့လည်းပဲဒကမကြီးကဆွမ်းအုပ်ကြီးရွက်ပြီးတော့ကျောင်းကိုတကယ်လာတယ်ဗျာဘဝတစ်ခုခုမှသူတို့တန်ရုံးစင်ရှိခဲ့တာဖြစ်မယ်အဲ့ဒါနဲ့ဆွမ်းအုပ်ကြီးချကိုတော်လေးဥချမာတိကပါဒဆိုတာဒကမကြီးပဲလားဟုတ်ပါတယ်အရှင်ဘုရားကြီးရှင်ဘုရားဘေကကြွဘုန်းကြီးသာဝတိကကြွတာမာတိကရွာမှာချမ်းသာတယ်ပစ္စည်းလေးပါးချမ်းသာတယ်ဆိုလို့လာခဲ့တာအရှင်ဘုရားဗာများလို့သေးလဲဘာမှမလို့အကုန်ရပြည့်စုံဘုန်းကြီးတခုမေးကျင်တယ်ဒကမကြီးသူတစ်ပါးစိတ်အကြံကိုသိတတ်သောအဘိညာဉ်များရထားသလားဒါသွားမေးတာအဲ့ဒါဒုက္ခဖြစ်တာသူတစ်ပါးစိတ်ကိုသိတတ်သောဗာလေစေတောပရိယအဘိညာဉ်သို့မဟုတ်ပရစိတ်တဝိဇာဏနာအဘိညာဉ်ရသလားတကယ်ရတဲ့လူဘယ်တော့မှမပြောဘူးเนาะအဲ့ဒါမှတ်တာသူတော်ကောင်းတရားတို့တရားများကိုရထားတဲ့ပုဂ္ဂိုလ်တွေကဘယ်တော့မှမပြောဘူးဘာတွေရတယ်ဘာတွေရတယ်ဘာတွေသိတယ်လို့သိသိပြောလိုက်ရင်အဲ့ဒါမဟုတ်ဘူးသာမှတ်တာเนาะသိပြောတဲ့လူဟာအဲ့ဒါမရဘဲနဲ့ပြောတကယ်ရတဲ့လူကတော့အလွန်လေးဝက်ပရိယာကလူတွေအိမ်ဆောက်မလို့မြေညှိခြံထဲမှာတိုင်ဆိုင်ဖို့တွင်းတူးရွှေအိုးကြီးထွက်လာတယ်ပေါ့အဲ့ဒီရွှေအိုးကြီးခေါင်းပေါ်ရွေးပြီးတော့တမျိုးလိုငါးခြံထဲကရွှေအိုးကြီးဟေးလို့ဘယ်သူပြောမလဲမသိစေနဲ့ပလိတ်လည်းမသိစေနဲ့စုံထောက်လည်းမသိစေနဲ့ဖွက်ထားဘာမို့လို့လဲအေးလောကီဥစ္စာယရနာရွှေအိုးကြတော့ဖွက်ထားလောကုတ္တရာတရားကြတော့ပြောလိုက်တာနော်မာတိကမာတာကဒီလိုပဲလေသူတော်ဘာစိတ်သိတဲ့ပုဂ္ဂိုလ်တွေဘုရားသာသနာအများကြီးရှိပါတယ်သူသိတယ်မပြောရှောင်သွားတယ်မဟုတ်ဘူးဒကမကြီးသိလားမသိလားမေးနေတာမဲပလိတ်စစ်တယ်လို့စစ်အဲ့ဒါဘာပြောတယ်မှာသူတော်ဘာစိတ်သိတဲ့ပုဂ္ဂိုလ်ဟာဒီလိုပဲလုံတတ်တယ်ဘုရားသိတယ်လို့ကိုမပြောသေးဘူးဒါတော့သူတော်ဘာစိတ်သိတဲ့ပုဂ္ဂိုလ်ဟာဗါတယ်လေဒီလိုပဲလုံတတ်တယ်အဲ့ဒါလဲကြားလိုက်ရောကိုတော့ချက်သိမ်းထဒုက္ခတော့ရောက်ပြီငါလည်းပုထုဇဉ်သူကအနာဂံဆိုတာကာမရာဂမရှိတော့ဘူးနော်ဗျာပါဒလည်းမရှိတော့ဘူးနော်လောဘနဲ့ဒေါသကိုမဲ့နဲ့ပယ်ပြီးပြီ
Danamship. Pointing at a Bama Bapaya, they will kill it, I don't let it a conship. Eraya, Corali, and Nick kept out a duadu maybe Roma. Naga Buddha said, down dream your day a gong to it. Najama, Nadoya, Madoya, they show to me, Joma, Dito, and a shed webby. Davi, Dijam, Maniro, who so Kato Sabi, the Lavati, the Garapiando, Mani. Era de Gavayiga Malade, Mamaze, Sempire, Shapian Lage, Malay did it, I wasn't she. Say the one yap. Yasabia Dwa Ucha. Yasabia Hecheta. Me Maniga be Madiga Yadware, Digani Piana Gavila, Piangavi Pia. Benele Davaya Piela, Amale, Biasa Pia, Sainet Jana, Sainet Tauna, Lura Akonya, Madiga Madaga, Akon look with it. Era down me, Babilo Eriua Manile, Yo Pia shouted. Buddhas had down 3 meow to that day, Pia. The video of Buddhas and Kamagon Kesame, 3 milo. Shama Dito, Shesi Ajibe. Era ya Ani Jello, the video of Pianlagere, Pia Shouta. Yasabiaga G like the Vide. Duru Nayao. Bawa Nakuma, Aduru Nege Budi. They are about the yao. Tayos and shit. Not the who Biasabia said cheated. Dicora Eri Chama Nima Be Yahanda Pime, Divinia Somapu. Bayale de Gamajiga the Kade, live a lead and a junior doka in the Lukain Haramola. Matuela in a Dula in a Dimeli. Era Gurabama 2 years old. Now the chap Bayasin in a Mudaga, did the Gamaji leve, Diponji Jizuna Yana Pim. The way you have been saying out Habile, and Nagan, the same age and not a Mola. Any Jizuri go the bit of Bayaga, a day Japian Loda, me Eri you are Piando. Eri you are my me Bawaka ye be someone. Me Jama Yile Bawaka ye be some labor, me Piando. Madoye Bia. Me say Kalego, me Soma. Say Somare, Nile Pilet. Don't have that lahu no. Yada Gama Nibadi no say that Damatotha do say dan Dukawaham. Bego Chidayaham. Say dan say the Donigahan, they name Boyan Kakere. Say Gabalufu Kake. Say down Janarigo, name Bo Kakere. Say dan say the Laho. Begamadi Limians or Pizwa Dade. Lunangaro Dima Tiny, no? She would have my Yoji tiny lecture, Bridati. Tabe Maria Damulum Piji Pinima, but Lugara Dima Sekara Homa, Diloma Pinamula. Oirosa Gabaya, who David, Dromiame Japuro, who Dimatea tiny in oh, America, Belole, Secula, America, or Chechen, say Yak Mutawula. Miaulu Pinidi, Seka, no? Saying a neighbor Kakere, who bid the Miaulu Koni, the alone Limiane. Yada Gama Nibadino. Charging a chat 1 9 the Yoshi, a young 1 9 there. Dandani, that to the Vajida says, say, Dan Sego, Mida, we Pinyashin thee. The dia, the deviant, the Mayata, Soma, Mujago Yai. Any look, Nainebo, Kakedo, a beef than though, Limian though, Miaulo Pieni though, Hokondigo Koni though. Yoshi, I showed what the Sego. Pinya Shide Bogo, Chanda Siwago, Lula de Bogo. Duka Gamo, Chanda Siwago, Lula de Bogo, Manamiaha.
တတိယတတိဖြင့်ဓမေယထဆုံးမတော်မူကြကုန်ရာ၏စိတ်ကိုဘာနဲ့ဆုံးမမယ်တတိနဲ့ဆုံးမရမယ်ဘုရားပရိသတ်ကြီးခြံတကာခြံတိုးပြီးတော့စားတဲ့နရိုင်းတကောင်အဲ့ဒီနွားရဲတကောင်ကိုဆွဲကျိုးနဲ့နှာခေါင်းကျိုးတက်ပြီးတော့ဆွဲပြီးတော့လာခဲ့တိုင်ငေါက်တစ်ခုခိုင်ခိုင်စိုက်ထားကျိုးတစားကတိုင်ငုံမှာခြီမယ်ကျိုးတစားကနွားနှာခေါင်းခြီထားမယ်နှာခေါင်းကျိုးလေလေရီယာရီခြံတွေကိုစမ်းနေကြအကောင်ဟာခုတိုင်ငုံမှာကျိုးချီခံရတော့ငြိမ်ငြိမ်နေရလားတိုင်ပတ်ပြီးတော့သူပြေးနေလိမ့်မယ်နော်အဲ့တော့နွားချောင်းသားကကြိတ်လုံးနဲ့တပုတ်ပုတ်ရိုက်ပေးလိုက်တော့ဒီဘက်ကရိုက်ဟိုဘက်ပြေးဟိုဘက်လိုက်ရိုက်ဒီဘက်ပြေးရင်နဲ့ပတ်ပြီးတော့ပြေးရင်နဲ့တိုင်ကိုကျိုးကပတ်သွားတော့တပြေးကျိုးတူမသွားဘူးလားပြေးတဲ့နယ်ပယ်တပြေးဘာဖြစ်သွားရှင်းကျုံသွားတယ်နောက်ဆုံးမပြေးနိုင်တော့ဘူးဆိုတော့တိုင်ကျရင်နွားလေးအိတ်သွားတာပဲမဟုတ်လားငါယောဂီသမာဓိကောင်းလိုက်တာအောင်းမိတယ်ဘယ်ဟုတ်မလဲတိုင်မှီပြီးတော့အိတ်နေကြတယ်အဲ့ဒါစိတ်ကိုနရိုင်းလို့သဘောထားစိတ်ကိုတတိကိုကျိုးနဲ့တူတယ်လို့သဘောထားစိတ်တည်းဟူသောနရိုင်းကိုတတိတည်းဟူသောကျိုးနဲ့ချီထွက်လေဝင်လေတည်းဟူသောတိုင်ငုံမှာချီထားနွားကြောင်သားနဲ့တူတဲ့ယောဂီပုဂ္ဂိုလ်ကဝရိယတည်းဟူသောချိန်လုံးနဲ့နာရိုက်ဟုတ်လားအဲ့ဒါကြောင့်အတ္တသာပတ္တသာထံပေထွက်လေဝင်လေဆိုတဲ့တိုင်ငုံမှာတတိရွတ်ဒေနတတိကျိုးဖြင့်ဒံလံပန္တိတောခိုင်မြဲစွာချီနှောင်ပြီးတော့မှဝရိယပတောဒေနဝရိယဆိုတဲ့နေတံဖြင့်ဓမေယာထဆုံးမတော်မူကြကုန်ရာ၏တန်တန်ရင်ကြီးဟောဆုံးမပြီးတဲ့စိတ်တံစိတ်တိဒုက္ခဝဟံချမ်းသာဒုက္ခကိုဆောင်ရွက်တယ်လို့တတ္ထလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်ကဝေါစာကရုဏာရှိထားမေတ္တာအပြင်ဟောကြားတော်မူလိုက်ပါပဲတည်းမင်းစိတ်ကိုမင်းရည်ကြီးအောင်ဆုံးမကွာရည်ကြီးတဲ့စိတ်ဒီချမ်းသာခြင်းနဲ့ငြိမ်းချမ်းရေးကိုသယ်လာလိမ့်မယ်တော့အဲ့ဒီရောပြန်သွားစိတ်ဆုံးမတဲ့နီးဘုရားပေးလိုက်ပြီနရိုင်းတကောင်ဆုံးမသလိုဆုံးမရမယ်နော်တတိကျိုးနဲ့နွားနှာခေါင်းချီသလိုပဲဘုရားပရိသတ်ရဲ့နှာခေါင်းပေါက်ကိုလည်းပဲတတိနဲ့ချီထားဟုတ်လားထွဲလေဝင်လေဆိုတာချီတိုင်အဲ့ဒီမှာတတိနဲ့ချီထားပြီးတော့ဝရိယနဲ့နာရိုက်တပြေးနဲ့နွားလေးငြိမ်သွားသလိုပဲဒီစိတ်လည်းပဲငြိမ်သွားမှာပေါ့ကိုင်းအဲ့ဒီရွာပြန်กว่าငိုက်ဆိုင်နဲ့ကြောက်เสียကြီးဒီရွာပြန်သွားပါပြန်လာတယ်ညနေဆောင်ချောင်းရောက်တယ်တပည့်စီကောက်ကြိုင်ပြီးသူ့ဟာသူလဲတယ်မတောင်းတော့ဘူးရေအိုးကြိုင်ပြီးတော့သူ့ဟာသူချောင်းနဲ့ဆင်းရေခတ်တယ်ဖြော်ရေလည်းမတောင်းတော့ဘူးသူ့ရေသူခတ်တောက်ပြီးတော့တရားထိုင်မတ္တိကမတ္တကသိတယ်ငါသားတော့ပြန်လာပြီကိုအချိန်နဲ့တရားထိုင်တယ်ဗာများတောင်းမလဲအိမ်ကနေပို့မလို့ဘာမှမတောင်းတော့နော်ဘာမှမတောင်းတော့ဘူးဘာကိုဆုံးမထားစိတ်ကိုနိုင်နေဆုံးမထားပြီးပြီဆိုတော့တောင်းသေးလားတို့ကတော့ကောင်းကောင်းမဆုံးမရသေးလို့အဲ့ဒါတောင်းအောင်မယ်နော်သီရကူရေးများထက်ရေလူတော်စီမံကိန်းနော်ကိုဗီတာခတွေသိတက်သွားပြီဆိုတော့အကုန်သိတယ်မဟုတ်လားရေလူတော်ကြီးမပြအောင်များထက်တို့ကတော့တောင်းအောင်အတ္တရတ္တသမယေညိသံကောင်းရန်ကာလမှာအင်္ဂါကျောင်းမကြီးကချိနေတဲ့ကိုရတရားထုတ်တာဘယ်ဆင်းရောက်ပလဲဟာဘေညာတက်ပြီးဘေညာနဲ့တော့မိအောင်လိုက်တယ်ပရစိတ်တဝိဇာဏနာအဘိညာစွန့်နေဒကမကြီးတွေအဲ့ဒါသိဉာဏ်နဲ့ပတ်သက်လာရင်ယောက်ျားမိန်းမမခွဲကြဘူးဗုဒ္ဓသာသနာမှာတန်းတူအခွင့်အရေးရှိတယ်
အဲ့တော့သကောင်းကျော်လေးမှာကိုရောအရှင်မြတ်ဘာဖြစ်လဲအဘိညာဉ်6ပါးပရိသံပိဒာညာ4ပါးနဲ့တကွသကောင်းယံကာလမှာကိုရောလေးယဟနာဖြစ်တယ်ယဟနာဖြစ်သွားပြီဆိုတော့အိမ်ကဒကမကြီးပျော်လိုက်တာမနေ့ပြင်ကမနေ့ငါယဟန္တာကိုဆွန့်ကရမယ်ဟုတ်ဘူးလားသူကအနာကသူကြောင့်ဘုန်းကြီးလေးကယဟန္တာငါယဟန္တာကိုဆွန့်ကရမှာဝါသာစရာကြီးပဲဆိုပြီးတော့ငါတို့ဆွန့်နေပါလေပြင်ဆင်ပြီးတော့မိဘကဝင်တော့ကျောင်းကဘုန်းကြီးကလှမ်းကြည့်တယ်အိမ်ကဒကမကြီးဘယ်အဆက်မှလဲအနာဂံမှာဟာရတ္တဘုပေါက်နိုင်တဲ့သူကအခြေခံပါရမီရှိရလားကြည့်လိုက်တယ်ယန္တာဖြစ်နိုင်တဲ့အခြေခံပါရမီရှိတယ်ငါတဲ့ကွာသံဃာတော်ဘာ60ကိုတန်ရုံးစဉ်ကြီးကြီးနဲ့မေတ္တာရှေ့ထားပြီးတော့သရတရားပြတ်ထမ်းပြီးတော့ပြုစုလူကျွေးတာဘာကြောင့်များလဲငါပေါ်လေးပဲအလိုလိုက်ပြီးတော့ဆောက်ရှောက်လိုက်တာကြည့်လိုက်တော့လွန်လေပြီးတော့69ဘဝတုန်းကမာတိကမာတာနဲ့ဒီဘုန်းကြီးနဲ့အတူနေဘူးတဲ့နော်ဇနီးခင်ဘုန်းပြအတူနေခဲ့ဘူးလားအဲ့ဒါပြန်ကြည့်သိတယ်ဟာဒုဘဝကဘယ်လိုလဲချောချောမှုမှုရှိရလားမဲကိုတော်လေးကကျောင်းကနေအပိညင်နဲ့ကြည့်နေမချောမှုဘူးဒကမကြီးကယောက်ျားတစ်ယောက်နဲ့ပေါက်ပြန်တယ်အဲ့ဒါကြောင့်တခြားယောက်ျားနဲ့ပေါက်ပြန်ပြီးအဲ့ဒီယောက်ျားနောက်လဲချင်လို့ငါသတ်သွားတာဟာထိတ်လန့်စရာကြီးသွားတွေ့အတော်ဝန်လေးတဲ့အကုသိုလ်မှုကြီးလူသားမှုကြီးကိုဒီဒကမကြီးလွန်ကျူးခဲ့တာကိုရကသာမေကဖြစ်ပြီးတော့စဉ်းစားတယ်အဲ့တော့အိမ်ကဒကမကြီးကလှမ်းပြောတယ်စိတ်နဲ့ပြောတာအရှင်ဘုရားဘဝ69ကိုသာအရှင်ဘုရားကြည်တာဘဝ100ကိုကြည်လိုက်ပါဦးမဲစိတ်နဲ့အလုပ်လုပ်နေကြတာကောင်းတယ်နော်ဘဝ100အထိကြည်လိုက်ပါဘဝ100လှမ်းလေကြည်လိုက်ရောဟာငါယေရှုရှင်ငါအသက်ကယ်တာသူပဲယောက်ျားတယောက်ကငါမိမချောတယ်ဆိုပြီးတော့အတင်းလိုက်တာငါသတ်မလို့လုပ်တာငါအသက်ကယ်တာဒီဒကမပဲဟာအသက်တကင်ယေရှုရှင်တို့ခုပြန်တွေ့ကြတာတဘဝမှာတော့ယံသူတဘဝမှာအသက်တကင်ယေရှုရှင်ငါအသက်တကင်ယေရှုရှင်ကိုငါအရဟတဘုပေါက်အောင်ချီးမြှောက်မယ်အိမ်ကဒကမကြီးကပြောတာဒကမကြီးတရားဆက်အားထုတ်ဘာအားထုတ်ရမလဲအားထုတ်မြဲကမ္မထံဘောကျောင်းကနေကမ္မထံပေးတာစောစောကပြောခဲ့တဲ့ဘာကမ္မထံလဲဓာတ်၄ပါးကမ္မထံဘာကမ္မထံလဲဓာတ်၄ပါးမြတ်တာလို့ဟန်ချက်ညီရင်ဘာဝေဒနာလဲဟိဒုက္ခဝေဒနာမမြတ်တာလို့ဟန်ချက်မညီရင်ဘာလဲဟိအဲ့ဒီမှာဓာတ်၄ပါးရဲ့မြတ်မမြတ်နဲ့ဝေဒနာကမ္မထံကိုဟောပြတယ်ဒုက္ခဝေဒနာဒုက္ခတောတတ္ထပါဓာတ်၄ပါးမြတ်တာလို့ဟန်ချက်ညီနေတဲ့အချိန်မှာဒုက္ခဝေဒနာဖြစ်လာရင်အဲ့ဒီဒုက္ခဝေဒနာကိုဒုက္ခမြင်အောင်ရှုရမယ်ဒုက္ခဝေဒနာကိုဗာမြင်အောင်ရှုရမယ်ခံစားကြိုက်တော့ချမ်းသာတာပေါ့ပျက်စီးသွားတော့ဒုက္ခမရောက်ဘူးလားအဲ့ဒါကြောင့်ဒုက္ခဝေဒနာကိုဝိပရိနာမဒုက္ခလို့ရှုရှင်းပေးတာကျောင်းကနေတရားပေးနေအကွာကြီးကလည်းအချိန်နဲ့သူပြောတဲ့အတိုင်းလိုက်ရှုအကယ်၍မြဟန်ချက်မညီလို့ဒုက္ခဖြစ်ရင်ဒုက္ခဝေဒနာသံလတောတတ္ထပါဒုက္ခဝေဒနာရောက်လာရင်ဓာတ်၄ပါးမညီညွတ်လို့ဒုက္ခဖြစ်ရင်တော့မြားစူးသလိုပဲဒုက္ခအတိုင်းပဲရှုတော့မြားကစထိခြင်းလဲနာတယ်ဝင်သွားတော့လဲနာတယ်ဆွဲနှုတ်တော့လဲနာတယ်စူးတော့လဲနာတယ်ရပ်နေတော့လဲနာတယ်ဆွဲထုတ်တော့လဲနာတယ်ဘယ်နှချက်ဒုက္ခဝေဒနာဆိုတာဖြစ်လေဒုက္ခတည်လေဒုက္ခပြည့်လေဒုက္ခဒုက္ခဝေဒနာကတော့တစ်လျှောက်လုံးဒုက္ခကြီးပဲ
Dukkha Vedana Garo, Pshidoma Dukkha, Biadeka Jama, Vabile, Doka. Area Shekli Long Billet. Navin Mama say, Ubeka Vedana Bello Shumale, me who has Lamini. Ubeka Vedana Nisa Dot Databa. Conley. Ubeka Vedana go Anisa me on shoe. Dukkha Vedana go Dukkha me on Mashu Yen Yaga when later. Dukkha Vedana go Dukkha and die me on Mashuda Yen Dotha when lame, Mata. Ubeka Vedana go Anesa me on Mashuna Yen Moha when lame. Predaji Yala. Dukkha Vedana go Dukkha me on Mashuna Yen Babshimale. Dukkha Vedana go Chade Yaga Pim. Era Yaga go Pebo and Dukkha Vedana go Dukkha Wibri Nama Dukkha Lushu. Dukkha Vedana go Mashuda Yen Babjele, Dotha women. Era Dukkha Vedana go Myasuda ne Dure, Dukkha Lu Mianshu. Ubeka Vedana go Bang on Mashuna Yen Bawemele, Moha Wileme, Era Dugo Anesa Shu. Dukkha Vedana Dukkha Dadaba. Dukkha Vedana Dhanla Dodadaba. Ubeka Vedana Nisa Dodadaba. Dojangani Lam Bida Dagayan. Those are Nagoda Dago, Daliba go, Hanje Nimani, Hanje Ni Dukkha, Mani Yen Dukkha. Erago, Vedana Doja Dembiro, Shubu Byobe later. Kora Shempian, Didana Nigo Asoma. Madiga Mada Ubadika Madiga Mada Danga Chosen at the bar. Radaba Bawa Sam shall be Giri Madiga Madagore Dekama Jidi. Adawekayan Adoliva Gain the Yahanda Dumia Abido Damba Buni Ada Rada Damia the Conjo Madamba Buni Kanzwa Mother Sayado Mugajale the D. Oya Breda Biobione in Yaminya Sura era. But then Nasa Libisi ma Inya Minya Bisio. Hola. Inya the other do the Inya the other do go Bisio Ubakarago. Diago Diago Balutale. Jesu Buda. Ubane the Abisi. Ha nail that Bione Jara. A golden boy Nigon Chochavi, no? Maneja the Gamaji so Ojine Changla. Ogoraga Melo Chani the Gida Machiro. Babjedora. Oa Kayima Duru Naka Dugera, the Buama Yandu Picket. The Buama Garo, Chizu Shem Picket. Oh, Dandra Kayima, Matribu Basong Bude, Bogo, Tadawa, Mashivu, Hona. Nadi Begaway. Anamadege Dandare Anyadi Bobo. Yahando, Bawatandra the Shaloma, Swimio Nyadi, Nigo, Monama, Zanike, Modami, Dava, Madosa, Pure, Bogo, that do I low, Mashivu, Miasa, Bia, Adam, Madega, Doda, Horonga, Da Hota. The road now let Biandre, with the Damigari, let Pijavi, Bawakayile, Agolo, Bapi, Dojavile, Be shown Dojavi, Radabo Pogdavi. Yahanda Maji Kate Sango, Yahanda Pony Pombira, Block Jedi, no? So Maji Gora Bacha say, what the well of Soka Kera, Buddhas and Piene Kakera, no? What the well of Londoma, Duga Anagan Piene Gorarigo Katara, Kera. Kura Duga le Yahanda. Tosa Pombire Gorogale Yahanda. Shemibi Ula Brida. Osha Kaune de Pia, no? Nadi Breda Dorega Nivida, Wanda Nijad, Esrian Wadabo, Abu Dan Wadabo. Awajive, Mabisa Buduru Kege, Yana Majiga, Yana Bunigo, Sokat. Nandega Sonny Valeka Biro, a new modern abuse Biro, the Gomaji Piamiro, Wamabiro, the Navy.
ဘာသိလဲဘုန်းကြီးတို့ပြိဿအိမ်မှာနေတဲ့ယောက်ျားမိန်းမပစိုးနဲ့ထမိန်နဲ့ခေါင်းစပင်နဲ့ယဟန္တာဖြစ်ရင်ဖြစ်နိုင်ခွင့်တော့ရှိတယ်တသမံယေဝဒီဝသေပြိနိဗ္ဗာယေယဝဘေခုဘာဝံဝဥပကိစေယထိုနေ့မှပဲယဟန်ပေါင်တဲ့ရင်တဲ့မတဲ့ရင်ပြိနိဗ္ဗာန်စံနားလည်လားပစိုးနဲ့တမိန်နဲ့အိမ်မနေတဲ့ယောက်ျားမိန်းမယဟန္တာဖြစ်ရင်ယဟန္တာဖြစ်သောထိုနေ့မှာဘာလို့ကယဟန်ပေါင်တက်လိုက်မတက်နိုင်ရင်ဘာဖြစ်လဲပြိနိဗ္ဗာန်စံဘာဖြစ်လို့လဲဒီဂီဟိလိန်ကသဗ္ဗေမောစိတ်ကျင်စွယ်နဲ့ပစိုးတဲ့တမိန်နဲ့ဒီအသွင်အပြင်သည်အရဟတမေအရဟတဘုတ်ကိုတရက်ထက်ပို့ပြီးတော့ထမ်းဆောင်နိုင်သောစွမ်းအားမရှိဘူးအသွင်အပြင်ကညံ့လွန်းလို့အရဟတမေအရဟတဘုတ်သည်သူ့ကိုယ်ပေါ်မှာခေါင်းပေါ်မှာခန္ဓာမှာတရက်ထက်ပို့ပြီးတော့မတည်နိုင်အသွင်အပြင်ညံ့လို့ရဟန်းပေါက်တက်လိုက်မတက်ရင်လည်းဘာလုပ်လဲပြိဋိဘပြုဆိုတော့ယဟန္တာမကြီးဗာတိကမာတာကအဲ့ဒီကိုရောလေးယဟန္တာကိုဆော့ကပ်ပြီးတော့ထိုနေ့မှာပဲဒုဒကမကြီးဘာဖြစ်လဲဒါသမယေဝတိဝတိထိုဆော့ကပ်ပြီးတော့ယဟန္တာဖြစ်တဲ့ထိုနေ့မှာပဲဟုတ်လားဘာဖြစ်လဲပရိနိဗ္ဗာယီဘဝစာချောင်ငိမ့်၍ရုပ်သိမ်းတော်မူခဲ့ရှာလေသတည်းခေနံပုရဒနဝနာထိသံဘဝံဝေရတာစိတ်တယတိကိဘဝသမိန်တေခိနဘိဇံအဝိရုံလိသန္တာနိဗ္ဗန္တိတိရာယထယံပတိပောဣရမိသံဃေယရဏံပဏိတံဧတေနသစ္စေနသုဝတိဟောတုတန်ခါ60ပါးကိုရတ္တဘုပေါက်အောင်ပုတ်ပေးခဲ့တဲ့ဒကမကြီးပြိဋိဘံပြုပြီးတော့အဲ့ဒီ60ပါးမြောက်နောက်ဆုံးရောက်လာတဲ့ကိုရိုလေးကဒီရွာကိုငါတစ်သက်လုံးချင်းမြောက်တော့မယ်ဆိုပြီးတော့ပြိဋိဘံစံတဲ့အထိအဲ့ဒီရွာမှာနေသွားတယ်တဲ့သာဝတိမပြန်တော့နော်ရသော်ဘုရားကစိတ်ဆုံးမတဲ့ဤကောင်းကောင်းပေးလိုက်တာဒီတော့အာရစရာဝန္တာစရာများကောင်းလိုက်တာနှစ်ယောက်စလုံးအကုန်လုံးဘဝမီးတော့မီးလျံနေအလုံးဘာဖြစ်လဲငြိမ့်သွားကြတယ်ခေနံပုရဏနဝနာထိသံဘဝံယေတံကျေယဟနာတေကေရှင်သူများကြီးတို့ရဲ့တန်တံမှာပုရဏဘဝဟောင်းကကံဟောင်းတွေခိနံကုန်ခဲ့လေပြီရှိသေးလားဘဝဟောင်းကကံဟောင်းတွေအကုန်လုံးကုန်သွားပြီတံဘဝဘဝအသေးအသေးကိုဖြစ်စေတတ်တဲ့နံဝံပိကံမှာကံအသေးဆိုတာလည်းပဲနတ္ထိတဇောတစီမရှိတော့ဘူးဘဝသေးကိုဖြစ်စေတဲ့ကံသေးလည်းရှိသေးလားကံဟောင်းလည်းကုန်ပြီကံသေးလည်းမပြုတော့ဘူးခေနပုရဏနဝနာတိသံဘဝဝိရဒစိတ်တယတိကိဘဝသမိန်အာယတိကိဘဝသမိန်နောင်ဖြစ်ရမယ်ဘဝအသစ်မှာဝိရဒစိတ်တတတ်မဲ့သောအာသာသန္တကင်းပြတ်တော်မူကြကုန်ပြီနောက်ဘဝသစ်ဖြစ်ဖို့သူတို့နှစ်ယောက်မျှော်လင့်ကြရှိသေးလားဘယ်ဘဝမှာမှဘာမှမပြုတ်ကျင်တော့ဘူးအာယတိကေဘဝသမိန်နောင်ပြည့်ရမယ်ဘဝအသစ်မှာဝိရဒစိတ်တတတ်မဲ့သောစိတ်ဓာကင်းပြတ်တော်မူကြကုန်ပြီအဝိရုံလိသန္တဘဝစီပင်ရေးတဘဝပြီးတဘဝဘဝအဆင့်ဆင့်မြစ်တည်ရေးဆိုတဲ့အာသာသန္တလည်းကင်းပြတ်တော်မူကြပါပြီအဝိရုံလိသန္တာနိဗ္ဗန္တိတိရာယထယံပရိပောဒီရာပညာရှိတဆုဖြစ်တော်မူကြကုန်သောတေထောမာတိကမာတာနဲ့မာတိကမာတာကြောင့်နောက်ဆုံးကိအောင်တဲ့သံဃာတော်ရှင်မြတ်နှစ်ပါးတို့သည်အယံပရိပံဧစီမိခွဲ့သည်နိဗ္ဗာတိယတ္တငြိမ့်သွားသလိုပဲခွက်တဲ့စီကလေးထက်မိဇာတမိထွန်းတာတပြင်းတပြင်းမိကလောင်လောင်တော့မိဇာတဲ့စီတွေလိုက်မလာဘူးလားနောက်ဆိုစီကုန်ပြီလဲဆိုရောစီလဲခန်းရောမိဇာလဲကျွမ်းရောဘာဖြစ်လဲမိတော့လဲငြိမ့်ရောစိတ်ခန်းဆိုတာကိလေသာတွေကုန်သွားတာ
Misaji Langdore, Misa Jones Sodaga, Kanangaba Kundora. Erida Babila Bido Miliani, Nyingware. No? Ayambadi by Simi where the Nibadiada see Kanlo. Misa Joane Kama, Bido Miliani, Nibadiada, Nyingwa the Lobe. Kina Biza Gilida Musine, Can music, Gona Muja Bido, Bari Gombibile, Gilidale, Gomi, Canele, Gomi Sore, Dedo Yana the Gashimiaji Nabado the Nebandi, Dandara Seyaha, Sepia the Bien, Sason Chonye, Yodaindo, Mujale Gonda Di. Bange yana the Gashimia Digo Dangarona, Idambi Yerana. Yarana who thither way gone, gonna bounty Benidan took a momia babe. It in a this in a either know than Portopian, your home was so yada, if this as a gaja, do a D hot do that the water do it, Chanda Java say the D. Guy Madiga Mada, what to be baby? Madiga Madaroya, Madiga Bidaroya, Amia Wiyaya, Alonso. Idame Bonya, Body Nyanada, Pisaya, Hodu, Shembia, Yadvirado E, Damadana, Damabuza, Damadawana. Dhamma Dedana Ikamudi Body Nyan Atawaba Shiba Sedadi Ikamu Udo Pogo Donze Debo Shinli Gonda Nalubyama Nadawa Bondo A Anyamia, we have a go he. Toto Miaswa, Tadawa Dodi, Ikamugo, Shati Jayue, Miaya Yue, Wada Jadi, Chanda Jadi, Pibazedo. Kuda Amya Yuramuja